မေလန်နစီယန်နေကနေနစင်းနေနေအထိကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးမစ္စတာဖီလီပိုဂရန်ဒီနဲ့အဖွဲ့တို့ဟာရခိုင်ပြည်နယ်အတွင်းကဒုက္ခသည်တွေရဲ့အရေးကိစ္စတွေကိုလာရောက်လည်လာမှုတွေပြုလုပ်ခဲ့ရပါတယ်။မဟာမင်းကြီးနဲ့အဖွဲ့ဟာပူတီတောင်နဲ့မောင်တော်မြို့နယ်တွေကဒုက္ခသည်စခန်းတွေနဲ့မင်္ဂလီကျေးရွာတွေကိုမေလန်နစီတရနေ့မှာတွားရောက်ခဲ့ပြီးနစင်းနေနေ့မှာစစ်တွေမြို့မှာရှိတဲ့နိုင်ငံတကာအဖွဲ့အစည်းတွေအရက်ဘဲအဖွဲ့အစည်းတွေအပြင်အစိုးရအဖွဲ့တာဝန်ရှိသူတွေနဲ့လည်းဆွေးနွေးမှုတွေပြုလုပ်ခဲ့ကြပါတယ်။မင်းကတွေ့ဆုံပွဲမှာနိုင်ငံတကာအဖွဲ့အစည်းတွေဖြစ်တဲ့ INGO တွေဘက်ကဒုက္ခသည်တွေကိုထောက်ပံ့ကူညီပေးဖို့အတွက်တာဆီမှုတွေရှိနေကြောင်းတင်ပြခဲ့ရပြီးအရေးပဲအဖွဲ့အစည်းတွေဘက်ကတော့အကူအညီပေးတဲ့အခါမှာအလုံးကိုတပြည့်ညီပေးဖို့အတွက်တိုက်တွန်းပြောကြားခဲ့ရတာဖြစ်ပါတယ်။မွတ်စလင်အရေးတွေလည်းပါလာတယ်။နောက်ပြီးတော့ဒီညပေါ့ဒီယခုလက်ရှိဖြစ်ဖြစ်နေတဲ့စစ်ကိစ္စလေးပါလာတယ်။အဲ့ဒီအခါကြားလို့ရှိရင် UN အဖွဲ့တွေကအဲ့ OCHA ရုပ်မှာဒီမဟာမင်းကြီးရုပ်ကိုသူတို့ဆန်ရဆန်ရအဖွဲ့အစည်းတွေရဲ့ဒီလုပ်ငန်းစဉ်ကိုလုပ်ငန်းဆောင်ရွက်ချက်တွေတင်ပြတာရှိတယ်။အဲ့ဒီတင်ပြတဲ့အခါကျွန်တော်တို့ထောက်ပြတာကဒီ UN အဖွဲ့တွေကအခုမှဒီရခိုင်ပြည်ကိုရောက်လာတာမဟုတ်ဘူး။ဟိုပဋိပက္ခမဖြစ်ခင်ကတည်းကရခိုင်ပြည်ကိုသူကအခြေစိုက်လာတာနှစ်ပေါင်း၁၀လောက်ရှိပြီဖြစ်တယ်။အဲ့ဒီအချိန်ကာလမှာဒီဖွံ့ဖြိုးရေးလုပ်ငန်းတွေဖြစ်ဖြစ်ဒီစီမံကိန်းလုပ်ငန်းတွေဖြစ်ဖြစ်စားနပ်ရိက္ခာတွေဖြစ်ဖြစ်ဒုက္ခသည်တွေကိုကူညီပေးတဲ့အချိန်မှာဒီတန်ရသားရဲ့အခက်အခဲတွေသူတို့ကဆက်ယူချူထားလဲဆိုတော့ကျွန်တော်တို့ထောက်ပြတာရှိတယ်။အဲ့ဒီအဖွဲ့ဟာမင်းကနေ့လေပိုင်းမှာအစိုးရအဖွဲ့နဲ့တွေ့ဆုံခဲ့သလိုစစ်တွေမြို့နယ်အတွင်းကဘင်္ဂလီဒုက္ခသည်စခန်းတွေကိုတွားရောက်တွေ့ဆုံပြီးဘင်္ဂလီတွေဘက်ကမူလနေရာတွေမှာပြန်လည်နေထိုင်ခွင့်ရရှိရေးနိုင်ငံသားကပြရရှိရေးနဲ့တင်းတူအခွင့်အရေးရရှိရေးစတဲ့အချက်သုံးချက်ကိုတင်ပြတောင်းဆိုခဲ့ကြပါတယ်။ထောင်းဆိုခဲ့တာကကျွန်တော်တို့ ADV လူကနေပြီးတော့ပြောထားတာကကျွန်တော်တို့ကဒီမှာမနေရှိဘူးကျွန်တော်တို့မူလနေရာမှာပဲတွားမယ်။နတ်တီကကျွန်တော်တို့ကတင်းတူအခွင့်အရေးယူရမယ်။ဒါမှကျွန်တော်တို့ဒီပိသားကျွန်တော်တို့မိဘဖယားဖိုးကနေပြီးတော့အစ်မပွန်တူကကတော့ကျွန်တော်တို့ကခေပြီးခိုင်ခဲ့တယ်။အခုကျွန်တော်တို့က2020ခုမှဒီနေရာပဲရောက်လာတာကျွန်တော်တို့ဘာမှစဉ်းမသိဘူး။ကျွန်တော်တို့မူလနေရာကိုကျွန်တော်တို့လူရှင်တယ်။ကျွန်တော်တို့ကနိုင်ငံသားခက်ပြတ်လူရှင်တယ်။ဒါပေမဲ့ဘယ်ဆုံးနေလဲသူတို့က။ဒါအပြင်မင်္ဂလီဒုက္ခသည်တွေကိုနိုင်ငံတကာအဖွဲ့အစည်းတွေကထောက်ပံ့ကူညီမှုတွေပြုလုပ်ပေးနေပေမဲ့တချို့အင်တောင်စုတွေဟာအူညီမရရှိပဲရှိနေပြီးအဲ့ဒီမိသားစုတွေအတွက်ကိုလည်းထောက်ပံ့ကူညီပေးဖို့တောင်းဆိုခဲ့ကြပါတယ်။ကျွန်တော်ကအမင်္ဂလာမှာပထမနှစ်ထောင်ကျွန်တော်ကစစ်တွေမြို့ကပါအောင်မင်္ဂလာရဲကွက်မှာနေခဲ့ပါတယ်2003ခုနှစ်မှာဒီကိုပြောင်းလာခဲ့ရတာပါ9နှစ်လောက်ရှိနေပါပြီဘာစီးပွားရေးမှာလှုပ်ဆက်လို့မရဘူးဒီစခန်းမှာကအင်ထောင်စုပေါင်း1280ရှိပါတယ်989စုဟာရိတ်ခါမရဘဲဖြစ်နေပါတယ်အဲ့ဒါကိုကျွန်တော်တို့ကကမ္ဘာစံနှုန်းရိတ်ခါအစီအစဉ် WFP ကိုတင်ပြခဲ့ပေမဲ့လည်းခင်ဗျားတို့အစိုးရအဖွဲ့ကိုစတင်ပါကျွန်တော်တို့လုပ်ပေးမယ်လို့ပြောပါတယ်အဲ့ဒီကိုတင်ပြထားပေမဲ့အခုထိမရဘဲဖြစ်နေပါတယ်Mr. Filippo Grandi ရဲ့နေရာကြာရခိုင်ပြည်နယ်ခရီးစဉ်မှာမွတ်စလင်ဒုက္ခသည်တွေစစ်ဘေးဒုက္ခသည်တွေနိုင်ငံတကာအဖွဲ့အစည်းတွေနဲ့အရေးပဲအဖွဲ့အစည်းတွေကတင်ပြတောင်းဆိုချက်တွေကိုပြည်ထောင်စုအစိုးရကိုတိုက်တွန်းမှုတွေပြုလုပ်သွားမယ်လို့ပြောကြားခဲ့တဲ့အကြောင်း REC ဥက္ကဋ္ဌဦးရှိဘော်စင်ကပြောကြားခဲ့ပါတယ်ခင်ဗျာ